မင်္ဂလာပါခင်ဗျာပေါ်တက် channel ကနေကြိုဆိုလိုက်ပါတယ်စိတ်ဝင်စားစရာ video တွေကိုကြည့်ချင်တယ်ဆိုရင်တော့ like and subscribe နှိပ်ထားပေးပါ video တက်တင်တိုင်းသိရှိနိုင်ဖို့ notify bell လေးကိုလည်းနှိပ်ထားဖို့မမေ့နဲ့နော်မင်္ဂလာပါခင်ဗျာဒီနေ့ပြောပြမယ့်အကြောင်းကတော့ကလေးမှုတစ်ဦးဖြစ်ဖို့အတွက်ဘာတွေလိုအပ်မလဲဆိုတဲ့အကြောင်းဖြစ်ပါတယ်မြန်မာလူငယ်များအတွက်အဓိကရည်ရွယ်ပြီးဖြောပြပေးမှာဖြစ်ပါတယ်လူငယ်တယောက်အနေနဲ့အသိမဲ့ဝမ်းကြောင်းပညာတစ်ခုဖြစ်တဲ့လေမှုဒါမှမဟုတ်ရင်လေတရတူဖြစ်ဖို့ဘယ်လိုရည်ချင်းရှိရမလဲဘယ်လိုစစ်ဆေးတွေခံရမလဲလေမောင်းတင်တန်းကြောင်းရောက်တော့ဘာတွေထင်ရမလဲစတဲ့အဓိကအချက်တွေပြောပြမှာဖြစ်တဲ့အတွက်အဆုံးထိကြည့်ပေးဖို့တောင်းခံပါရစေလေတရတူဖြစ်ဖို့ဘယ်လိုရည်ချင်းတွေရှိရမလဲအခြေခံအားဖြင့်အနည်းဆုံးအသက်18နှစ်ပြည့်ပြီးအသက်25နှစ်ထက်မကျော်ရပါဘူးအင်္ဂလိပ်ဘာသာစကားကိုနားလည်ရေးသားပြောဆိုနိုင်ရပါမယ်သင်္ချာနဲ့ယူဘဗေဒဘာသာရပ်ပါဝင်တဲ့သိပ္ပံပွဲတစ်ခုခုရရပါမယ်လေကျောင်းပညာဆိုင်ရာတက္ကသိုလ်တစ်ခုခုမှာပွဲရထားရင်တော့ပိုအဆင်ပြေတာပေါ့လူတွေ့စစ်ဆေးခြင်းခံရမယ်ဒီလိုစစ်ဆေးတဲ့အခါမှာစိတ်သဘောထားရုပ်အိမ်ကတွေးခေါ်ယူဆပုံဖြတ်ထွန်းဉာဏ်ရှိမရှိစတာတွေစစ်ဆေးခံရမှာဖြစ်ပါတယ်ဆရာဝင်စစ်ဆေးချက်လည်းအောင်ဖို့လိုအပ်ပါတယ်ဘယ်လိုစစ်ဆေးတွေခံရမလဲကျမရေးကိုစစ်ဆေးတဲ့အပြင်မျက်စိနဲ့နားကိုလည်းတေချာစစ်ဆေးခံရပါမယ်။လေတရေလုံးမဲ့သူဟာမျက်စိအားကောင်းပြီးနားပါဖို့လိုအပ်ပါတယ်။ဒီနှစ်ခုနည်းနည်းလေးချွတ်ယွင်းနေရင်ပယ်ချခံရနိုင်ပါတယ်။လေတရေဖြစ်ချင်ရင်ဂရုတစိုက်နေထိုင်မှရမယ်နော်။နောက်ပြီးတော့ခါးကနေခြေထောက်အရှိကအနည်းဆုံး35လင်းမှာပြည့်ရပါမယ်။ဘာကြောင့်လဲဆိုတော့လေရင်ပဲ့ကိုခြေထောက်နဲ့ထိန်းပေါင်းရတာကြောင့်ဖြစ်ပါတယ်။နောက်ပြီးလေလိုက်မှုဒဏ်ခံနိုင်မခံနိုင်လေရင်မောင်းတင်ပေးဖို့ဖြစ်နိုင်မဖြစ်နိုင်ကိုစစ်ဆေးခံရဖို့မှဖြစ်ပါတယ်။ဒါကိုစစ်ဆေးပုံကတော့အမောင်းတင်လေရင်ပေါ်တင်ပြီးလေထဲမှာလေရင်ကျွမ်းအမျိုးမျိုးထိုးပြီးစစ်ဆေးမှဖြစ်ပြီးလေရင်ကိုစမ်းမောင်းခိုင်းမှဖြစ်ပါတယ်။လေလိုက်မှုဒဏ်ခံနိုင်တဲ့စမ်းမောင်းခိုင်းလို့လည်းအဆင်ပြေတဲ့ဆိုမှတင်ဒန်းသားဖြစ်လက်ခံမှဖြစ်ပါတယ်။လေမောင်းတင်ဒန်းကြောင်းရောက်တော့ဘာတွေဘယ်လိုတင်ရမလဲ။စကားမဆက်လေကျောင်းပညာကိုအရင်တုန်းကကျွန်တော်တို့မြန်မာနိုင်ငံမှာရန်ကုန် YIT လို့ခေါ်တဲ့ရန်ကုန်နည်းပညာတက္ကသိုလ်တစ်ခုထဲမှာသင်ကြားပေးခဲ့တာဖြစ်ပါတယ်။အခုကျွန်တော်တို့မြန်မာနိုင်ငံမှာလေကျောင်းနဲ့အာကာသပညာတက္ကသိုလ်ကိုမိထီလာမြို့မှာပြန်လည်သင်ကြားပေးနေပါတယ်။ဒီတက္ကသိုလ်တွေကလေမောင်းတာကိုမတင်ပေးပါဘူး။အစိုးရလေမောင်းတင်တန်းကျောင်းကိုမိထီလာမြို့မှာပဲပြန်လည်သင်ကြားပေးပါတယ်။အခြားကိုယ်ပိုင်လေမောင်းတင်တန်းကြောင်းများလည်းရှိနေပြီလို့ကြားသိရပါတယ်။လေမောင်းတင်ကြောင်းတက်ခွင့်ရပြီဆိုရင်တော့ပထမတစ်လမှာမြေပြင်တင်တန်းတက်ရပါမယ်။အဲမှာလေကျောင်းပညာရဲ့အခြေခံဘာသာရပ်တွေကိုတင်ကြားရမှာပါ။ဒီဘာသာရပ်တွေကတော့လေမိုးတဦးမှရှိရမယ့်အရေးအတွင်းများလေကျောင်းဥပဒေများလေရင်စစ်အခြေခံမိုးလေဝသလေကျောင်းလမ်းပြရေဒီယိုစစ်ပြောနီလေကျောင်းယူဘဗေဒစာရတွေဖြစ်ပါတယ်။ဒီဘာသာရပ်တွေကိုတလားတိတိသင်ကြားပြီးစာမေးပွဲအောင်မြင်မှလေရင်ပေါ်စတင်ခွင့်ရမှာဖြစ်ပါတယ်။လေရင်ပေါ်စတင်ခွင့်ရတာနဲ့လေမောင်းနည်းပြဆရာကအသေးစိတ်အသင်ပြပေးပါမယ်။ပထမတော့တရုပ်ပြရမယ်။နောက်မှလစ်တွေလောက်ရပါမယ်။ဒီလို15နာရီကြာအသင်ပြပြီးတာနဲ့တင်နန်းသားကတယောက်တည်းလေရင်ကိုလေရင်ကွင်းတစ်ပတ်မောင်းပြရမယ်။ဒီလိုမောင်းပြနိုင်တဲ့ဒီလိုမောင်းမပြနိုင်တဲ့တင်တန်းလေမောင်းဆက်တင်ခွင့်မရှိလေမောင်းဆက်တင်ခွင့်မရှိဒီအဆင့်ကိုအောင်သွားလို့ဒီအဆင့်ကိုစာမောင်းရပြီဆိုလေရင်စာမောင်းရပြီဆိုလေရင်မောင်းရချိန်နာရီ55ချိန်နာရီ50ပြည့်တဲ့ချိန်မှာ55နာရီပြည့်တဲ့55နာရီပြည့်တဲ့အခါနာရီ100ပြည့်တဲ့ချိန်နာရီ100ပြည့်တဲ့ချိန်လေရင်မောင်းနည်းပြချုပ်လေရင်မောင်းနည်းပြချုပ်ကစစ်ဆေးမှာဖြစ်လေရင်မောင်းတင်ချိန်နာရီ150ချိန်နာရီ120ပြည့်တဲ့လေရင်မောင်းတင်ကြောင်းလေရင်မောင်းတင်ကြောင်းစစ်ဆေးမှာထပ်ပြီးစစ်ဆေးမှာဖြစ်ပါတယ်အခြေခံလေရင်မောင်းတင်အခြေခံလေရင်မောင်းတင်တန်းလေရင်မောင်းတင်တန်းလေမောင်းတက်ရမှာဖြစ်ပါတယ်စတက်ရမှာဖြစ်အခြေခံတင်တန်းမှာအခြေခံတင်တန်းရခဲ့တဲ့ရမှာပေါ့ရခဲ့တဲ့ရမှာပေါ့ဒီတင်တန်းမှာဒီတင်တန်းမှာလေရင်မျိုးစားကိုဗလီရင်မျိုးစားကိုမောင်းတင်ရဆုံးဖြတ်ပေးတာဖြစ်ပါတယ်ဆုံးဖြတ်ပေးတာဖြစ်ပါတယ်ဒီတင်တန်းမှာလည်းဒီတင်တန်းချင်းမပြန်တန်းချင်းလေချင်းပြန်တန်းချင်းရ20တမထား20ပဲတမထားခုကျွန်တော်ပြောပြတဲ့အချက်တွေခုကျွန်တော်ပြောပြတဲ့အချက်တွေလေမောင်းတင်တန်းကြောင့်တလေမောင်းတင်တန်းကြောင့်တခနေတဲ့မျိုးအကွယ်လွယ်မှုနည်းနေပါလားအကွယ်လွယ်မှုရှိဆိုရတယ်
ဆိုရကြောင်းနေလေမောင်းတင်တဲ့ကြောင်းနေလေကိုယ်ပိုင်တင်တဲ့ကြောင်းနေလေကျမလူငယ်များထွတ်ချွန်တဲ့ကောင်းများဖြစ်လာကြပါစေ။ကျမပြေမလေးကြောင်းမြတ်ပြေမလေးကြောင်းပြင်ရခင်မိကဘာနဲ့ရေမောင်တန်းကဘာနဲ့ရေမောင်တန်းများစွာလေမှုများစွာပေါ်ထွက်လာပါစေ။ကျေးဇူးတင်ပါတယ်။ကျေးဇူးတင်ပါတယ်။နောက်တင်မဲ့ပြီလိုတွေမှာလည်းပြန်ဆုံကြရအောင်။ကျေးဇူးတို့အားလုံးကိုကျေးဇူးအထူးတင်ရှိပါတယ်။